ကိုလင်းမိုက်ကိုလင်းပြောစားတစ်ခုရှိရယ်ပြောလိမ့်မိုင်လိမိုင်မင်းဖြစ်မယ်ရထားနေရန်ကုန်ပြန်ရတော့မယ်ဒါနဲ့မိုင်ပြောတော့မိုးလမင်းမှာနောက်တစ်ပတ်လောက်ထွက်ကြအောင်မယ်ဆိုဟုတ်ပါတယ်ကိုလင်းရယ်မိုင်လည်းမပြန်ချင်နေပါဘူးမင်းရပဲမင်းများဖုန်းဆက်တယ်လေပြပမှာကြောင့်တော့တော့ဖို့ကိစ္စအောင်ပြင်ဆင်ရတော့မယ်တဲ့သမုပ္ပါနဲ့ကိုလေးမလေးဟိုဒီမပြင်းနေချင်းနဲ့ယူသားလာတဲ့မုံအမျိုးသားကိုလင်းကိုမပြတော်မမမတော်ပါဘူးဖြစ်တယ်လေတမိုင်းရေမနှက်ဖြတ်မိုင်ဘူတာရုံမှာစောင့်နေမယ်နော်ကိုလေးစိတ်ချပါမိုင်လေးကိုလင်းဆက်ဆက်လာခဲ့ပါမယ်စောင့်နေနော်မပြည့်ပြည့်ထာဝရဆောင်ကျူနေရမညတိုင်းစီတစ်ခေါက်ပြင်းနေပါမေမော်လမြိုင်မြူကြီးစီမကြဘူးတနေ့မှပြန်လာမေပြုတ်သမျက်ယုံတွင်သူကိုစိတ်ငြိမ်းရစက်မငဲ့ညာအချစ်မင်းလေးချပြစ်ခွာသူကျန်နေကြီးဝတ်တွေရှိသမျှကြည်စီတော့ရဲ့စုတုံးလျက်ပါချိန်တလန်ဖျားမှာဝါစုလာရင်မှချင်းနာမူရီသိနေမူတို့တိုင်းထာနေပြဲငဲ့တော့လူမိကိုတောင်းပန်နေပိုတင်ရင်လည်းလင်းတွေပန်နေဝေးမြေခလူလူပန်လို့မို့ကိုမြေတို့လုံးသားလေးကြွေလူအောင်မြည်မြစ်တလူကြီးစီတလုံးမြည်ရည်တွေတို့လည်းမင်းညောင်မြည်ရည်အလွန်ပင်လေခုပြောပြီးပါဝတ်တန်မူဝါသူတွင်မောင်နှလုံးသားပေါ်ကျွေးနေပြီဘူတော်ဒီမကြီးမောင်ကြီးတမှုရရဲ့နှလုံးသားငဲ့ငဲ့တသိမ့်သိမ့်ငူဝေးမူရသည်တန်တာဤသူဒီဘဝပုံမြင်စီပြုံးရင်ဦးရဲ့မင်းတို့တူရှာမညာသက်သိမ့်မျက်ရည်မူပြုမော်လမြင့်မြူကြီးသားမူရှင်မသစ္စာမပြည့်ပြည့်ชาวราส่งจูนนี่อย่ามาญาติสิตะเข้าเปลี่ยนเงบามีมอลเมียนยูจีสิมะจาวตะนี่มาเพลลาเมปิยตะเมียยุงลือดูโกสิงหาเยสะมะเงญาอะฉิเมเลจาปิขวาดูကျန်နေကြီးဝတ်ကြွေးရှိသမျှကြည်စီတော့ရ
dum liya pa chaitalan phaya ma wa su la rai ma chin na muri te ni mu lu tain tha ni pyan nge ro lu mi bu taung ba ni ကြည့်ရတော့အတိဆုံးမှာပဲချစ်သူရဲ့အတိဆုံးမှာပဲ